မင် nah so ္ဂလာပါရှင်မနေ့ကခေတ်တွေကနေနောက်ဆုံးရရှိထားတဲ့သတင်းတစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးအိန္ဒိယအထက်လွှတ်တော်အဖွဲ့ရခိုင်တက်တော်နဲ့လာရောက်ဆွေးနွေးတဲ့သတင်းကိုတင်ဆက်ပေးပါမယ်အိန္ဒိယနေဆက်အနီအရေးပါသောမြို့တစ်မြို့ကိုရခိုင်တက်တော်အေအေကတိမ့်ပိုက်ပြီးနောက်ဖေဖိုင်လ29ရက်နေ့မှာအထက်လွှတ်တော်ကိုယ်စားလှယ်မစ္စတာကေဗန်လေဗီနာဦးဆောင်တဲ့အိန္ဒိယကိုယ်စားလှယ်အဖွဲ့ဟာရခိုင်တက်တော်နဲ့မြန်မာနိုင်ငံတွင်တွေ့ဆုံပြီးအရှိတောင်အာရှနှင့်ဂုံချောင်းရေချောင်းလမ်းပန်းဆက်သွယ်ရေးခိုင်မာစေရန်ရည်ရွယ်သည့် အိန္ဒိယရဲ့အရေးပါသောဆီမံကိန်းမှာလမ်းကုန်ရဲ့အကြောင်းဆွေးနွေးပါရစေ။ရခိုင်တပ်တော်ဟာအိန္ဒိယကုဇလယ်အဖွဲကိုမြန်မာပိုင်နယ်အတွင်းခွနမိုင်ခွဲနီဘာအထိခေါ်ဆောင်သွားပြီးကလတန်ဘတ်ဆုံတဲ့ယူပို့ဆောင်ရေးဆီမံကိန်းရဲ့လမ်းစင်းချန်ဟာယခုအချိန်မှာရွှွံ့နုံထူထပ်တဲ့လမ်းကြောင်းတစ်ခုသာဖြစ်ကြောင်းပြလိုက်ပါရစေ။ရခိုင်တပ်တော်နဲ့ဆွေးနွေးမှုတွေကကျွန်တော်တို့ရင်ဆိုင်နေရတဲ့ဒုက္ခတွေပြဿနာနဲ့အိန္ဒိယအတွက်အရေးပါတဲ့ကလတန်ဆီမံကိန်းကိုအထီးကထားတဲ့ အိန္ဒိယဘက်ကကလတန်စီမံခန့်ကလမ်းအခြေခံအဆောက်အအုံတွေပြီးစီးလို့အိန္ဒိယဘက်ကအစင်းသင်းဖြစ်ပေမဲ့မြန်မာဘက်မှာအခုချိန်ထိဘာမှမလုပ်ရသေးဘူးကျွန်တော်တို့ကမြန်မာဘက်စနစ်ကီလိုမီတာ9မိုင်ခွဲနီးပါတ်ထိကလတန်လမ်းကိုကားမောင်းသွားခဲ့ပြီးဒီလမ်းကဘာမှမလုပ်ရသေးတဲ့မြေလမ်းပဲဖြစ်နေတာကိုတွေ့ခဲ့ရတဲ့ဟုသခမ်းတက်တော်နေ့တွေ့ဆုံတဲ့ကိုစလဲအဖွဲ့မှလိုက်ပါသွားတဲ့မီဆိုရန်ပြည်နယ် SYAN လေးအထွေထွေတွင်ရမူဂျိုးဆက်လားမိုင်တန်ကာချင်းစော့ကပြောပါတယ် ကလတန်စီမံကိန်းဟာဒေါ်လာ၄၈၄သန်းနီးပါးကုန်ကြရတဲ့လမ်းပန်းဆက်သွယ်ရေးစီမံကိန်းဖြစ်ပြီးပြည်ချီရုံရင်နေတဲ့လုံချုံကြီးအခြေအနေနဲ့နှီးပညာဆိုင်ခေါမှုများကြောင့်ထိခိုက်နေပါဗျ။မိဆိုရဲအမျိုးသားတက်ဦးမှာအထက်လွတ်တော်ကိုဇလေဦးဆောင်တဲ့ကိုဇလေအဖွဲ့နဲ့ဆွေးနွေးပွဲကိုမိဆိုရဲမြမနေဆက်မှဒင်းလင်းကပြုခါအခြားအရေးပါတဲ့လမ်းနဲ့အဆောက်အအုံများတိဆောက်ခြင်းကိုအထက်လွတ်တော်အမတ်ကသွားရောက်စစ်ဆေးခြင်းစစ်ပခြင်းဖြစ်ပါတယ်။ ထိုခရီးစဉ်တွင်ကိုစလေအဖွဲအတွက်လုံချုံရေးကိုရက်ခိုင်းတက်တော်ကစီစဉ်ပေးသည့်ဟုမီဇိုရန်ပြည်နယ်ကိုပိုင်အုပ်ချုပ်ခွင့်ရခရိုင်ကောင်းစီများအနှင့်တခုဖြစ်သောလိုင်ကိုပိုင်အုပ်ချုပ်ခွင့်ရခရိုင်ကောင်းစီ၏တည်င်းထာနာကပေါ်ပြပါပါသည်။မကြသည်မီကဆေးရီအရာအကြီးအကျယ်ရုံနေနေသောမြန်မာစစ်တပ်ဟာအိန္ဒိယမြန်မာနယ်စပ်အနီးမှအထူးသဖြင့်မီဇိုရန်အပိုင်းမှာဆုတ်ခွာသွားတော့ကြောင့်အိန္ဒိယဘက်နှင့်မြန်မာနိုင်ငံတွင်လှုပ်ရှားနေသည့်ရက်ခိုင်းတက်တော်အကြောင်းအဆက်တွေဟာအရေးပါပါပါတယ်။ဒီနေ့မြန်မာနိုင်ငံရဲ့ပဂရီအခြေအနေက နိ in death, march, India, ုင်ငံပိုင်နဲ့၄၀ရာခိုင်နှုန်းလောက်ကိုဒေါ်လာရင်းအရင်းအစုအမျိုးမျိုးကအထိမ့်ထုတ်ထားတဲ့ဟုနာမိုင်းတန်ကချင်းစာကပြောကြားပြီးအိန္ဒိယဟာတိဆာရေးလုပ်ငန်းများအတွေ့ဒေါ်လာရင်းအရင်းအစုများနဲ့ထိတွေ့ဆက်ဆံရမည်တဲ့ဘောပြောဆိုပါရတယ်။ရခိုင်တပ်တော်ဟာရခိုင်ပြည်နယ်မှာအခြေစိုက်တော်လဲဇန်နဝါရီလမှာပလတ်ဝါကိုတင်ပိုင်လိုက်ခြင်းဖြင့်ရခိုင်တပ်တော်ဟာစစ်အင်အားတောင့်တင်းလာကြောင်းပြသနေပါရတယ်။ပလတ်ဝါဟာချင်းအမျိုးသားတပ်ဦးလွှမ်းမိုးထားတဲ့အချင်းပြည်နယ်မှာဖြစ်ပါရတယ်။ လောက်ဝမျိုးကိုရခိုင်တက်တော်တို့ဆုံຊုံသားသောကြောင့်နေပြည်တော်မှစစ်ကောင်စီဟာကလတန်ဘတ်ဆောင်တည်ယူဗုဒ္ဓေါဆိုင်စီမံကိန်းကိုထိန်းချုပ်နိုင်စွဲမရှိတော့သည့်သဘောဖြစ်နေပါဗျ။အိန္ဒိယဘင်ဂါဒေ့ရှ်တို့ ਨੇ နယ်နိမိတ်ထိစပ်နေပြီးတင်းတင်းကြပ်ပြူဟာအရာအေးပါတဲ့ရခိုင်ပြည်နယ်ကိုပိုင်အုပ်ချုပ်ရေးတုံးမဟုတ်လွတ်လပ်ရေးအတွက်အမျိုးသားရေးတိုက်ပွဲဝင်နေသည့်အများအပြားဗုဒ္ဓဘာသာဝင်များဖြင့်ဖွဲ့စည်းထားတဲ့ရခိုင်တက်တော်ဟာထုံမြုပ်နယ်ကိုတင်ပိုင်လိုက်ပါဗျ။ရခိုင်ပြည်နယ်မှာရိုဟင်ဂျာများလည်းနေထိုင်ကြတော့လေ အများစုဟာ2018ခုနှစ်မှာစစ်တက်ကဘင်ဂါဒိရှ်ကိုမောင်းထုတ်ခဲ့တာရပါတယ်။မစ္စတာဘန်လီဘီနာစစ်ဆေးခဲ့တဲ့တိဆောက်ဆဲလန်ဟာဘလဝါမြို့နယ်စစ်တွေစိတ်ကမ်းနဲ့မီโซရန်ပြင်းနယ်ကိုဆက်တွယ်ထားပါတယ်။တိဆောက်ဘီစီပါကထိုလန်ဟာကော်လာကတားနဲ့အိန်းနီချင်းဘင်ဂါဒိရှ်ဈေးကွက်နဲ့မီโซရန်ကိုစစ်တွေမှာတစ်ဆင့်ဆက်တွယ်ပေးနိုင်ပြီးအရှင်းမြောက် data ကုသံရောင်းဝယ်ရေးအလားအလာမြင့်တင်ပေးနိုင်ပါတယ်။ ရခိုင်ပြည်နယ်မှာရခိုင်တပ်တော်အင်အားကြီးထွားလာခြင်းဟာ၂၀၂၁ခုနှစ်ဆ�ာနာသိမ်းပြီးနောက်နိုင်ငံကိုဖိနှိပ်အုပ်ချုပ်နေတဲ့စစ်ကောင်စီကိုအထိနာစေသောကြောင့်တင်းတင်းကျပ်ကျပ်ဝေဖန်တုံတက်သူများကိုစိတ်ဝင်စားမှုဖြစ်စေပါ ware ရခိုင်တပ်တော်ရဲ့စီရေးအောင်မြင်မှုများဟာနိုင်ငံတော်မဟုတ်သောအဖွဲ့အစည်းရဲ့စီရေးအောင်မြင်မှုများဖြစ်တော့လေကလတန်စီမံကိန်းကိုတည်ယဝင်အဆင့်တန်းကိုမရေရာမှုဖြင့်မြင်မာစေချောင်သိရှိရပါ ware ဆက်လက်တင်ဆက်ပေးမယ့်တင်ပြချက်အကြောင်းကတော့ လောက်ကင်မျိုးလေဗမာတန်းကနေအိမ်တွေကို၃ရက်တွင်း MNDA ဖဲခိုင်းတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရန်ပြည်နေအမြောက်ပိုင်းလောက်ကင်မျိုးအလည်းကအင်ဂျီ60ရေါ်ရှိတဲ့ဒေတာအခေါ်ဗမာတန်းကို၃ရက်တွင်းဖဲရှာပေးဖို့ကိုကန့်တက်ဖွဲ့ MNDA ကမလောက်၉နှစ်မနက်မှအကြောင်းကြားထားတယ်လို့ဒေတာကံတွေကပြောပါရယ်။လောက်ကင်မျိုးစီပင်သားရည်ဆိုတဲ့အကြောင်းပြချက်နဲ့ MNDA ကဖဲရှာခိုင်းတာလို့ဆိုပါရယ်။အဲ့ဒီနေရာဟာဗမာပြည်စီတွေအထိကရောင်းချတာကြောင့် ဗမာဒန်းလိုလူ widetilde များပြီးစိုင်ကန်းတွေနဲ့အင်ကြီးအင်ကောင်းတွေဖြစ်တယ်လို့ဒေတာကန်တွေကပြောပါရယ်ဒေတာကန်တွေက MNDA ရုံးကိုနေအိမ်တွေမဖေရှားဖို့တောင်းရောက်ပြောဆိုခဲ့ပေမဲ့လက်မခံဘူးလို့နေအိမ်ဖေရှားပေးရမယ်လောက်ကန်ဒေတာကန်တအုကပြောပါရယ်တုံးရက်တွင်အပြီးဖယ်လို့ပြောတဲ့အခါကျတော့ပြည်သူလူထုတွေကတော့မနေ့ကရုံးကိုတွားပြောကြတယ်ပြောတော့ရုံးကဆွေးနွေးစရာမရှိဘူးလို့ပြောတယ်အဲ့ဒီတော့အကုံပြောင်းလာကြပြီးတော့ကိုပစ္စည်းကိုတင်ကြလာဟုပြောပါရယ် ဖေရှားခိုင်းထားတဲ့အဲ့ဒီဗမာတန်းမှာမြမဖီကလာတဲ့ရွှေပြောင်းလောက်သားတွေများပြီးဗမာရှမ်းကချင်းတွေဂိုကန့်လူမျိုးတွေနေထိုင်ကြတယ်လို့ဆိုပါရယ်။ညှစ်ချီတိဆောက်ထားရတဲ့နေအိမ်တွေကိုဆုံးရှုံးရတော့မှကြောင့်စိတ်ဆင်းရဲနေရတယ်လို့ဒေတာဂန်တွေကပြောပါရယ်။ဒီကိစ္စနဲ့ပတ်သက်ပြီးတုံ့ပြန်မှုရဖို့ MNDAA ပြောရေးဆိုခွင့်ရှိသူလိချဝင်းကိုတင်းထဏာနာကအွန်လိုင်းမှာတစ်ဆင့်ဆက်သွယ်မေးမြန်းထားပေမဲ့အကြောင်းမပြန်သေးပါဘူး။ လောက်ကိုင်းမြို့မှာရှိတဲ့စေကောင်စီရဲ့ဒေတာခုတ်ကဲရေးစစ်ဌာနချုပ်ဒါကာစာကဗိုလ်မှုချုပ်အစင်ရှိသူချအူအယားရှိ220ရှိသူအပါဝင်ရဲဘော်နဲ့အခြားအစ်1000နီးပါးဟာယခုနှစ်ဇန်နဝါရီလ30ရက်ပိုင်းမှာလက်နက်ချခဲ့ပြီးနောက်လောက်ကိုင်းမြို့ကိုကိုကန်တမ်ရော MNDA ကအုပ်ချုပ်နေတာဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ချင်းမခွေအဆက်နေရများကိုစေကောင်စီလေးဂျောင်းတိုက်ခိုက်မှုဆက်လို့အရဲသားတချို့ထိ傷ထိခိုက်မှုရှိတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။ ချင်းပြည်နယ်နဲ့မကွေးတိုင်းအစဲမင်းတမ်းမြို့နယ်နဲ့စောမြို့နယ်အတွင်းကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုများယခုရက်ပိုင်းအတွင်းဇက်တိုင်လုံဆောင်နေတယ်လို့ဒေသရင်းသတင်းရင်းမြစ်ကပြောပါရယ်စစ်ကောင်စီကမင်းတမ်းမြို့နယ်ဘက်ကိုထောက်ပို့ရင်တန်းလာရောက်ရန်ပြင်ဆင်နေပြီးစစ်ကြောင်းများလှုပ်ရှားခြင်းလေကြောင်းလက်နက်ကြီးရန်တမ်းပစ်ခတ်ခြင်းများမကြာခဏလုံဆောင်နေတယ်လို့ဆိုပါရယ်ရင်တန်းလာဖို့ပြင်နေတာအကြုံထွက်တဲ့စာခစစ်ကြောင်းနဲ့ထိတွေ့မှုမဖြစ်သေးဘူး လေရည်နဲ့လက်နဲ့ချင်းနဲ့ပဲနေတိုင်းတုံးနေတာဟုဒေတာရင်းတင်ရှင်မြက်ကပြောပါရယ်။ယနေ့မက်လာဆေရဲ့ညနေ၃နာရီမိနစ်၄၀တွင်မင်းတက်အခြေဆိုင်ခံလာရ254တက်ကမင်းတက်မြို့နယ်တိုက်နယ်နှစ်ဘက်မှရှိတဲ့ပြည်သူများနေထိုင်ရာကျေးရွာများသို့လက်နဲ့ချင်းဖြင့်ရန်တမ်းပစ်ခတ်နေတယ်လို့စောမြို့နယ်ចောက်ထုဒေတာမှလည်းစစ်ကောင်စီကယနေ့နေ့လယ်ပိုင်းမှာတိုက်လေရည်နဲ့စီးနဲ့၄ချိန်ဘုံချိန်တိုက်ခိုက်ခဲ့တယ်လို့မင်းတက်ဒေတာကံကပြောပါရယ်။ စစ်ကောင်းစီကမင်းတပ်မျိုးနယ်ဘက်ကိုထောက်ပို့ရန်တားလာရောက်ရန်ပြစ်စီနေပြီးစစ်ကြောင်းများလှုံ့ရှားခြင်း၊လေကြောင်းလက်နက်ကြီးရန်တမ်းပစ်ခတ်ခြင်းများမကြာခဏလုံဆောင်နေပါဗယ်လောက်ကိုရကလည်းကြောင်းထုဒေတာတဏီယာကိုစစ်ကောင်းစီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုလုံဆောင်ခဲ့ကြောင်းကြောင်းထုမျိုးနယ်တရက်ချင်းချေရွာရောက်နေတဲ့စစ်ကောင်းစီတပ်ကလက်နက်ကြီးဖြင့်တိုက်ခတ်မှုကြောင့်ငလွန်းရွာမှာအလုံးလုံးနေတဲ့ပြည်သူ၃ဦးသေဆုံးက တအူးတန်ရာရရှိပြီးနေအိမ်တချို့ပြျက်စည်းကြတယ်လို့မင်းတက်ဒေတာကများရဲ့ပြောကြားချက်အရသိရှိရပါဗယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပိုင်းများအတွင်းကလည်းမင်းတပ်မျိုးနဲ့အတွင်မှာလေချောင်းတိုက်ခိုက်မှုများပြုလုပ်ခဲ့၍အရက်သားများထိခိုက်ဒေဆုံးမှုရှိကြကြောင်းသိရှိရပါဗယ်မင်းတပ်မျိုးနဲ့စောမျိုးနဲ့အတွင်စစ်တပ်ကလက်နက်ကြီးပစ်ခတ်မှုတွေလေချောင်းတိုက်ခိုက်မှုတွေရက်ပိုင်းအတွင်းမှာဇက်တိုက်လှုပ်ဆောင်နေတယ်လို့ဒေတာကန်တရင်ရှင်းမြစ်တရဲ့ပြောကြားချက်အရသိရှိရပါဗယ်